online အသုံးပြုပြီးနီးစပ်ရာ73စီအရောင်းဆိုင်တွေမှာ73စီအလွယ်တကူဝယ်ယူနိုင်မဲ့ software application တစ်ခုကိုရေးဆွဲထားပြီးမလအတွင်းရန်ကုန်မြို့နဲ့မန္တလေးမြို့မှာရှိတဲ့73စီအရောင်းဆိုင်300ကျော်မှာအသုံးပြုနိုင်မှုစီစဉ်ဆောင်ရွက်လျက်ရှိရလို့သိရပါတယ်။ဒီလိုပြောကြားမှုကိုကုန်သွယ်မှုနဲ့ကုန်စည်စီးဆင်းမှုများမှန်ကန်မြန်ဆန်စေရေးဗဟိုကော်မတီဥက္ကဋ္ဌနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်ဒုတိယဝန်ကြီးချုပ်နဲ့ပို့ဆောင်ဆက်သွယ်ရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဗိုလ်ချုပ်ကြီးမြတ်ထွန်းဦးကပြောတာပါ။နေပြည်တော်မှာရှိတဲ့ပြည်တော်စုအစိုးရအဖွဲ့ရုံးရုံးအမှတ်18မှာမလ5ရက်ကကျင်းပတဲ့ကုန်သွယ်မှုနဲ့ကုန်စည်စီးဆင်းမှုများမှန်ကန်မြန်ဆန်စေရေးဗဟိုကော်မတီရဲ့နှစ်မြင့်ဆုံး2024ချိန်မြောက်လုပ်ငန်းညှိနှိုင်းအစည်းအဝေးမှာပြည်တော်စုဝန်ကြီးကအထက်ပါအချက်ကိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။အများပြည်သူတွေအနေနဲ့ online အသုံးပြုပြီးနီးစပ်ရာ73စီအရောင်းဆိုင်တွေကနေလိုအပ်တဲ့73စီအမျိုးအစားကိုရောင်းစင်းနှုန်းသိရှိပြီးလိုအပ်သလောက်အလွယ်တကူဝယ်ယူနိုင်စေမဲ့ software application တစ်ခုကိုရေးဆွဲပြီးဖြစ်တာကြောင့် February လကုန်ပိုင်းကစပြီးပြည်တော်စုနယ်မြေနေပြည်တော်မှာရှိတဲ့73စီအရောင်းဆိုင်တွေမှာစမ်းသပ်အသုံးပြုလျက်ရှိပြီးလိုအပ်ချက်တချို့ကိုပြင်ဆင်မောမှန်ပြီးအခုမလအတွင်းမှာရန်ကုန်တိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးစီမံသားရနဲ့နမိတ်မှာရှိတဲ့73စီအရောင်းဆိုင်300ကျော်မှအသုံးပြုနိုင်မှုအစီအစဉ်ဆောင်ရွက်လျက်ရှိကြောင်းပြည်ထောင်စုဝန်ကြီးကပြောပါရယ်။